Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ကျွန်တော်တို့8ဒီပေါ့နော်ကျွန်တော်ရှိမှတခါမှမရောက်မှုတဲ့8ဒီကိုကျွန်တော်တို့အတူတူကြည့်မယ်ပေါ့နော်အဲကျွန်တော်ဒီ8ကတော့ကျွန်တော်ရှိမှရောက်တာတော့အဲတစ်ပတ်လောက်နှစ်ပတ်လောက်ရှိပြီတော့ကျွန်တော်အမြဲတမ်းနေတိုင်းလွယ်ပြနေတဲ့8လေးတစ်8ပေါ့နော်အဲဒီနေ့တော့ကျွန်တော်ရဲ့ဘော်ရာတွေကိုကျွန်တော် page မှာအဲစပြီးတော့ရောင်းပေးမယ်ပေါ့နော်ကျွန်တော်နေတိုင်းသုံးနေတဲ့ကျွန်တော်နေလဲတော်တော်လေးကိုအဆင်ပြေတယ်အဲမိုက်လဲမိုက်တဲ့8လေးပေါ့နော်ဈေးလဲတသားတယ် quality လေးလဲသူပေးရတဲ့ဈေးနဲ့ကိုသူတန်နေပေါ့နော်အဲဒီ8ကကျွန်တော်ဟိုမနက်ကတော့မဟုတ်ကျွန်တော်အေးမှားတယ်ပေါ့နော်မှားတော့မဟုတ်ဘူးအဲကျွန်တော်ချီကအများကြီးပေါ့နော်အဲ9000 8000ကိုဝယ်တဲ့ကျွန်တော်ရဲ့ဘော်ဒါတွေကိုကျွန်တော်အဲစားစားရရောက်ချင်းအဲ short ဈေးတွေနဲ့ကျွန်တော်အဲရောင်းပေးထားတယ်အဲ8ကိုကျွန်တော်ဒီနေ့အဲအကုန်လုံးနဲ့အတူတူကြည့်မယ်ပေါ့နော်အဲ8ဒီကတော့ဒါဒါဒီကောင်းဒီမှာအဲဒါကတော့ဒီခုနောက်ပိုင်းပေါ့နော်ကျွန်တော်တို့အဲခေစားနေတဲ့ပုံစံပေါ့နော်အဲဒီနောက်ပိုင်းမှာတော်တော်ကိုဟို trendy ဖြစ်နေတဲ့အဲ့လိုပြောလို့ရတယ်အဲဒီကောင်းဆိုရင်အနက်ပေါ့နော်အနက်လာမယ်နောက်ပြီးတော့ဒီလိုမျိုးအဲ navy blue အပြာရင်လာပါမယ်အဲကျွန်တော်ရှီမှာနှစ်ရောင်လုံးရပါအောင်မယ်အဲကျွန်တော်အချို့အဲကျွန်တော်ပိတ်ရှာတယောက်နှစ်ယောက်တော့ကျွန်တော်ရောင်းပြီးသွားပြီပေါ့နော်ကျွန်တော် short ဈေးနေတယ်ပေါ့အဲကျွန်တော်ရောင်းပြီးထားတယ်အဲဒီကောင်းကတော့အနက်ပေါ့နော်အနက်သူကဒီလိုရှိမှာပေါ့နော်ကျွန်တော်ပုံလေးတွေလည်းကျွန်တော်ပြီး page မှာအဲ post တင်ပေးပါမယ်ဒီလိုမျိုးပေါ့နော်ဒီရှိကအဲဒီလိုကလေးလေးနဲ့ပေါ့အဲလိုကလေးလေးနဲ့အဲလာမယ်အဲလိုကလေးလေးနဲ့နားမယ်နောက်ပြီးတော့ဒီနောက်မှာဈေးပေါ့နော်နောက်ကဈေးတစ်ခုနောက်မှာလည်းဟိုပဆိုင်ပေါ့နော်ပဆိုင်တစ်လုံးဆိုတော့ကျွန်တော်ရဲ့ဝက်ဆိုင်တလုံးကောင်းကောင်းကားတယ်အဲနောက်ပြီးဖုန်းကားမယ်နောက်ပြီးတော့ဘာကြီးရပါတော့ဒီရှူတို့ဘာညာအဲထည့်လို့ရသမျှပြီးတော့ဂျီတန်ဘူးတွေဘာဆိုအသေးလောက်ကတော့ AC ကားတယ်ဂျီတန်ဘူးတော့ထည့်မလွယ်ပါနဲ့အဲမလာဘူးပေါ့နော်ဒီကောင်ပျော်ပျားလေးနဲ့ကက်ကက်လေးဆိုတော့အဲထည့်တော့မလွယ်ပါနဲ့အဲဒီကောင်ပဆိုင်တလုံးကောင်းကောင်းကားမယ်အဲနောက်ပြီးတော့အခြားဘာကြီးရပါတော့ပဆိုင်အိတ်တွေဖုန်းနေကောင်းမလေးဖုန်းတဲပေးလေရတယ်ဗျအဲဒီကောင်လေးပေါ့နော်အမဲလေးလာမယ်အဲဒီကောင်ကနှစ်မျိုးလွယ်ရတာဗျနှစ်မျိုးလွယ်လို့ရတယ်အော်နှစ်မျိုးလွယ်ရတော့ဒီကောင်ကဒီမှာအဲဒီလိုမျိုးပေါ့နော်ညားလမ်းသိဒါမျိုးအဲဒါမျိုးအဲလွယ်လေရတယ်ဒါမျိုးလွယ်ထားကျွန်တော်ဒါမျိုးပဲအမြဲလွယ်နေတယ်ပေါ့အဲကျွန်တော်လူမှဒါမျိုးမလွယ်ခြင်းဘူးဆိုရင်ဒီကောင်ကိုဖြုတ်ဒီကောင်ကိုဖြုတ်ဖြုတ်ပြီးရင်ဟာကျိုးဖြုတ်လိုက်ဒါမျိုးတိတ်တယ်ခိုင်လို့လဲရတယ်ဒီလိုမျိုးဒီလိုမျိုးလဲခိုင်ရတာအဆင်ပြေတယ်ကွာဒီလိုမျိုးပဲမလွယ်ရင်ဘူးအပြင်ကခိုင်သွားခြင်းလဲဆိုရင်လည်းဒါမျိုးလေးခိုင်လို့ရတယ်အရင်ကြီးမကြည့်ဘူးเนาะကျွန်တော်လက်နဲ့ဆိုရင်ဒီလိုမျိုးဒါကတော့အမဲပါဈေးကကျွန်တော်အဲ1000မဝင်ခြင်းပဲရှိတယ်1000မကျော်ဘူး1000ဝင်ခြင်းပဲရှိပါတယ်အဲဒီအိပါဒါကတော့အမဲပါနောက်ကလာတကလာဝေးတစ်ခုကအပြာပေါ့နော်အဲ navy blue ကျွန်တော်ခဏကပြောပြပါပြီနော် navy blue ပုံစံ function အကုန်တူတူပဲအယောင်ပဲကွာမယ်ဈေးကလည်းတူတူပဲဒါပေမဲ့အနက်တော့ကျွန်တော်ရှင်ပူများတယ်ပေါ့နော်အနက်တူများတယ်လို့အနက်လွယ်နေကြဆိုရင်တော့ဒါမျိုးလေးအပြာအရင် guy အဲဒီမှာကိုကြည့်တယ်မှကြည့်နေတဲ့ကောင်မလေးတကူဘဲကိုကိုဖွဲပြီးတော့ဒစင်းကြုံမှာဝင်ကတော့ကျင်နေဆိုရင်လည်းအဲဒီကောင်နေရပါမယ်ဒါကတော့အပြာပါဒါကတော့အပြာအရင်မှာကျွန်တော်ရှင်မှာ2ရောင်ရပါမယ်အဲဒါမျိုးအမဲနဲ့ဒါမျိုးအပြာပါလိုချင်ကျွန်တော် page မှာလာပြီးတော့ mail လို့ရပါတယ်အခုချိန်မှာကျွန်တော်ရှင်မှာ install တွေရှိပါအောင်မယ်အဲကျွန်တော်ပြီးရင်ပုံ post တွေတင်ပေးပါအောင်မယ်ပုံတွေကျွန်တော်အပြင်ပုံတွေပဲကျွန်တော်ရိုက်ထားပါတယ်ကျွန်တော်လည်းနေ့တိုင်းလွယ်နေတဲ့အိပ်ပါဒီကောင်လေးတွေပါ okay အဲကြာရင်တော့ page မှာလာ mail လို့ရပါတယ်အဲဒီနေ့တော့လောက်ပါပဲကျေးဇူးတင်ပါတယ် bye bye